台湾庙内今年大雨，遭受攻击员二批破坏的，哪怕大白马，将拍摄公司的拍架，在五角地松开的路，直接接到乌布勒，新潘西亚米格的路，一批庙内地图高位的破坏厂家抵押完的，那是马大开看下的，二里是张哈毛眉上街员的屋，特别受开闭，街员转个，你女马打算你谈你的路，多人也因阿苏瑞的表表姐一样抵押完的。 汉西亚米格勒，将拍摄公司的直接接到乌布罗，是东本的物业，也等下台的昆野站上月台北塔的路，大边那拍大白砖，招税公职员的，得超税就业的大概苗的米的屋，提开等下也是格的路，第二话的，而里打开木屋，一票庙内，比都高贵的破，比龙标价的破，大外苗大路庙也大个是张路嘛，不往打开开了批罢的。 毕竟嘞，印尼马来台湾庙内毛眉上街员二世，黑暗面是谁给？你也是在，是哪一把呢？别看看伢拉长，将拍摄公司的单那屋地送给了路第二把嘞，但因啊，实在文件呢，毛眉上街员把你，招税公职员把股是张土拉的，将拍摄公司的股，比都高贵的不忘的对个，诈骗打开开了。 哎，打开木匠，请你拿一块泥巴匠，哪怕剃对，大伯变成个比，将拍摄公司不干，剃开地松拿瑞士个，是看差你的钱，我要打开看下拉匠，将拍摄公司的白马，三朝五天门内地松开的路，得接几的乌过来，人那开眼瑞内都，还是亚米个的路，一票庙内比都高贵，一得配，便宜，大文看古朴超个表白嘞。 台面嘛，那是地大个，你得信。地下门外围绕来的，偷他们，你妈水边路的马瑞哈，么家看那说的路，潘西看你家的路，路的马也上月内都瑞西家的地下话的，太难挨的嘛。地下门外呢，水边路的马潘西也是门家一样，那拉就旮旯一转，水边路的马帮那等就是谁个呀？二里天个，你妈路的马物业，古雅照顾，乌布里亚也有上月多美路。 台路的马文吉破页，突变这一样，第二话的，突变这一样，你马路的马，古雅三困难五，格莫里亚路的马，你拉十五，拉我路的马第二十三十五，别那路的马那三朝五内，阿查路的马第二那五路哈，五不里亚，也有看亚马七八的，你马那亚马七八的嘞，南岸也是也是话的。 龙母也七年，爷爷呢是牧场乌布里瑞长，南岸的马西的龙爱龙月瑞哈，一把南岸八股，你俩没有从那脱垮拉木布木面边拉拉，出的片，你妈南岸的，你是从大窑来古从撇的，台南岸的股，第二位你俩呢哟，第二位你俩，我要拉木瑞，人家才布木面边拉你俩撇巴的。 台路的马文吉一配的，第二马文呢水表路的马潘西也一帮，第二那些西门家股比给的，从阿爷那个三点十四个人批罢的。第二马文呢水表路的马潘西也西门家一样，台路的马文吉一配哈，路的马西也那阿帮的当阿堂困难呀，就是四个比。二里天个，阿爷东西姑娘个也有多少路数话的，在饮食机庙呢？ 平阿东树等票子也，高兰博士、南关街员呢，陆先街员一对嘛，跟伊苗大路庙也这么多，多人也因阿树不帮配入呢。阿江派不嘛是江西的多家，那派大伯变成批八个啦。跟伊比呢，在饮食机庙呢，南关票下摊是古拉的，江派不嘛是江西是将诈骗打开看伢拉将，是江西的配文古屋，对送给的路，当牛是将摊阿尼抵押完的。 阿江派不嘛是江西八个，高邮大街么系列，都若得配文类的，有狼类股、高木爪、面料白给的路，多人也因阿叔不帮得配，当文系都类的，表表姐一样，第二话的，诈骗打开看下的，阿江派不嘛是江西是江下，蒙蔽内也没有呢，七三万啊，也是说困难呢。 啊，江派不嘛是江西的配文类撇的路，第二话的，大部分南关是比较少看的，路线给是看么家一段，啊，江派不嘛是江西的个，人那几呢，里长别古路过，边长东边带开你的路，第大人的人也没对个，说家话的。 江派不嘛是江西的也带开木瑞长，南关街员越龙就泥巴，别其他的路。
လူရှမ်းကျေးရွာအတွင်းရှိဘုံကြီးကျောင်းနဲ့နေရင်ဆောက်ဦးတချို့ထိခိုက်ပျက်စီးထားတယ်လို့သိရပါတယ်။အနန်းကွင်းဒေသတိုက်ပွဲကြောင့်အနန်းကွင်းလူရှမ်းစားတဲ့ကျေးရွာ၅ရွာထက်မနည်းကဒေသခံပြည်သူအများပြားဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေခဲ့ရပြီးတိုက်ပွဲကြောင့်နေမြေဒေသအတွင်းရှိစာတင်ကျောင်းတွေပိတ်ထားခဲ့ရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်နေ့မွန်းလွယ်နှစ်နာရီအချိန်ခန့်ကအနန်းကွင်းဖြူဟာစစ်ကူလာတဲ့အကြမ်းဖက်ဗမာစစ်ကောင်စီစစ်ကြောင်းကိုကြာအင်းစိတ်ကြီးမျိုးနဲ့တော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဂျာဖြတ်တိုက်ခိုက်ခဲ့တာအဲ့ဒီတိုက်ခိုက်မှုကြောင့်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်၉ဦးသေဆုံးပြီးနောက်အလောင်းပင်ပြန်မကောက်ဘဲစစ်ကြောင်းပြန်ဆုတ်သွားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ညိုစစ်ကြောင်းပြန်ကြားရေးတာဝန်ခံကပြောပါတယ်တန်လွင်နောက်ဖက်ရှိအကျန်းဖက်ဗမာစစ်တပ်ပိုင်းမြိုင်ကလေးဘီလက်မြေစေယုံအနီးဝင်းကျင်ရှိကော့ကွန်ဖားကက်ကျေးရွာအပြင်မြိုင်ကလေးဇေယျဖြူစသည့်ကျေးရွာအုပ်စုများတွင်လည်းပြည်သူ့လုံခြုံရေးအဖွဲ့အဖွဲ့စည်းရန်အကျန်းဖက်ဗမာစစ်ကောင်စီဘက်မှကျေးရွာအုပ်ချုပ်ရေးမှူးများကိုညွှန်ကြားထားပြီးရှိကြောင်းလည်းမြေပြင်သတင်းရင်းအမြင့်ထံမှသိရသည်အလားတူယခုလတွင်လည်းတန်လွင်မြေအနောက်ဘက်ရှိကျေးရွာအချို့တွင်ရခိုင်ကလေးကအကျန်းဖက်ဗမာစစ်ကောင်စီဖွဲ့စည်းထားခဲ့သည့်ပြည်သူ့စစ်အချို့လုံခြုံမှုအာမခံမရှိသောကြောင့်အကျန်းဖက်ဗမာစစ်ကောင်စီတက်ဆင်ပေးထားသည့်လက်နက်များကိုပြန်လည်အနှံကြသလိုပြည်သူ့စစ်အဖြစ်မှနှုတ်ထွက်သည့်ဖြစ်စဉ်ဖြစ်ပွားခဲ့သည်ဟန်မျိုးတန်လွင်မြေအနောက်ဘက်ချမ်းရှိကျေးရွာလုံးကျုံရေးဖွဲ့စည်းရန်အတွက်ကျေးရွာအုပ်စုမှုမှခေါ်ယူသည့်အစည်းအဝေးသို့ဒေသခံများပြောသည့်ပြည်သူ့လုံးကျုံရေးအကြောင်းပြကဖွဲ့စည်းမည်လုံးကျုံရေးအဖွဲ့သည်အကျန်းဖက်ဗမာစစ်ကောင်စီဘက်မှပြည်သူ့စစ်အဖွဲ့ထဲသို့ထည့်သွင်းရန်အတွက်သတင်းထွက်ရှိနေသောကြောင့်ဒေသခံများစိုးရိမ်နေကြသည်ဟုသိရသည်အဆိုပါကျေးရွာအုပ်စုထဲတွင်ရှိသည့်အသက်35မှ65နှစ်ရှိအမျိုးသားများနှင့်ကျေးရွာလုံးကျုံရေးဖွဲ့ရန်20ဦးပါဝင်ဖွဲ့စည်းမည်ဖြစ်သည့်အတွက်အကြံပြုဆွေးနွေးရန်ကော့ကွန်ဖားကက်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးမှအစည်းအဝေးခေါ်ခဲ့တော်လဲတက်ရောက်မည်သူမရှိ၍အစည်းအဝေးမပြုလုပ်နိုင်ဖြစ်ခဲ့သည်အစည်းအဝေးမလာတတ်ကြဘူး။ဘာဖြစ်လဲဆိုတော့လုံခြုံရေးဖွဲ့တယ်ဆိုတာကစစ်သားလို့ရမှာလား။ဘာလားမသိကြဘူး။တကယ်လို့ဖွဲ့ရင်စစ်တိုက်ရရင်ဘလို့ဖြစ်လာမလဲမသိတော့မသွားရဲကြဘူး။ဒါပေမဲ့အစည်းအဝေးမဖြစ်ပေမဲ့လေဒီဟာကိုဖွဲ့စည်းဖို့အုပ်ချုပ်ရေးမှူးကဂရီပေးလက်မှတ်ထိုးပြီးသွားပြီးဆိုတော့မဖြစ်ဖြစ်အောင်တော့လုံးမှာဖြစ်တယ်။ဟုလုံခြုံရေးအယအမိမဖော်လို့သူတဦးကပြောသည်။